ဟုတ်ကဲ့ပါရွေးကောက်ပွဲအောင်နိုင်မှုမှာသတင်းတောက်တီရဲ့ပံပိုးကူညီမှုကိုဂုံပြုတဲ့ညစာစားပွဲအဖြစ်နေအိမ်မှာဗိုလ်တပူးနေကပြုလုပ်ခဲ့ပါတယ်ဘူးနေနဲ့အုပ်နေဆိုတော့ပြန်စားကြနော်တော့မလို့ရှင်ဘူးလည်းရှင်ထပြေးနေတာပြည်ပမီဒီယာတဲ့ပြည်ရင်းမီဒီယာအရေးပါတာဟိုဂျာနယ်ရီမဂ္ဂဇင်းတွေကိုပြောတာပါဒီဂျာနယ်ရီမဂ္ဂဇင်းတွေပြန့်သွားလို့လေပြည်သူကရွေးကောက်ပွဲအကြောင်းအများကြီးသိရတယ်နော်အဲ့ဒါဟာပြည်ရင်းမီဒီယာတာဝန်ကျေလို့လို့အဲ့လိုပြောပါတယ်ဟုတ်ပါဒါကြောင့်မလို့ဒါကိုပဲဒီဘက်ပြောတာမဟုတ်ဘူးရွေးကောက်ပွဲကဖြစ်တော်မယ်ရွေးကောက်ပွဲမှာဘလူးတွေပါတယ်ဘလူးတွေပြင်ပြိုင်နေတယ်ဘလူးတွေကဘာလုပ်နေလဲဆိုတော့အဲ့တော့ပြည်သူရဟိုစိတ်ဝင်စားပြီးတော့စိတ်ဝင်စားရုံနဲ့မကဘူးတချို့ပြည်သူရစိတ်ဝင်စားပေမဲ့ဟိုအချက်လက်တွေမရနိုင်ဘူးပေါ့အခုပြည်ရင်းမဂ္ဂဇင်းတွေ channel တွေမှာပါတဲ့အခါကျတော့အစိတ်လဲဝင်စားတယ်ပို့ပြတ်လဲစိတ်ဝင်စားတယ်ဒါဘာဖြစ်နေလဲဆိုတော့သိလားတကယ်တော့ဟိုပြည်ပမီဒီယာတွေကအများပြည်သူကအဲ့ဒီဟာတွေနဲ့ထိတွေ့မှုမရှိပါဘူးအများပြည်သူကပေါ့ထိတွေ့မှုရှိတဲ့အပိုင်းနဲ့ရှိတာတယ်ဒါကြောင့်မလို့ဟိုကျမတို့ဒီပြည်တွင်းမီဒီယာကိုဘယ်ခန္ဓာကိုဟိုအလေးထားတာပါဒါပေမဲ့လည်းဟိုကျေးဇူးတင်တဲ့အထက်မှာနိုင်ငံတကာအဖွဲ့အစည်းတွေဆိုတာလည်းပြည်ပမီဒီယာတွေပါတော့ပေါ့နော်အဲ့အဖွဲ့အစည်းတွေကတော့ပြည်တွင်းမီဒီယာနောက်တစ်ခုကလည်းအခုအချိန်ဆိုရင်တော့အဲကျွန်တော်မြင်ကြတဲ့ဒီလောက်ကတော့ပြည်တွင်းမီဒီယာကလုပ်ပုံကံပုံတွေကြောင့်သဘောကျတယ်ငယ်ဒီပြည်ရေးခီးတွေမှာတွေ့မှာပေါ့နော်ပြည်ပမီဒီယာတွေကတချို့ကျတော့လူထုနဲ့ဆက်ဆံနေမှာနည်းနည်းကျန်းနေတယ်။ကျန်းနေဆိုတော့ဓာတ်ပုံရဖို့အတွက်ပေါ့နော်တွန်းတာတွေပါနေရှိတယ်။အဲ့တော့အဲ့ဒီအလေးအကျင့်တွေကိုတော့ဟိုအကြပြီးတော့လိုက်မလို့ပါလေဒါပေမဲ့ဒါပေမဲ့သူတို့ရဲ့ဟိုဇွဲပေါ့နော်ပြမခံနိုင်တာသူတို့ရဲ့ဇွဲသူတို့ရဲ့ဗုဒ္ဓရာသူတို့ရဲ့စနစ်ဒါတွေတော့အကြပါဒါတွေတော့အတုခိုးပါဒါပေမဲ့အထူးသဖြင့်ကတော့ကြီးရွာနှံ့တွားရောက်ခဲ့ကြတဲ့မီဒီယာသမားတွေသတင်းတောက်တီကပူတာဝန်ကြီးကြတယ်လို့ပြောဆိုခဲ့ပါသေးတယ်ဆယ်ရည်ရမှာဆိုရှင်သိချင်နေတော့အဲရွာတွေမှာအင်အားချင်မှာဒါမှမဟုတ်ဘူးကရွာတိုင်းဆင်းရမယ်လို့ပြောတာ။ကုန်မှုမှာတောင်မှတကယ်ဆင်းပြတကယ်ကျိုးစားရတာရွာတွေမှာအမျိုးအားလည်းနဲ့ပူတောင်းမျိုးကဘာပဲပြောပြောဟိုချင်းချောက်လို့လည်းသိမရဘူးပေါ့လေ။ဒီရွာတွေမှာအဓိကလို့ပြောတာ။အဲရွာတွေမှာတော့ဒီလိုသူ့ကိုနေတဲ့အချိန်ရှိတော့ကျိုးရွာကြီးရတယ်မလား။ဟုတ်ကဲ့မိရလည်းမလာတာပါလား။အဲ့တော့ဒါမှမဟုတ်ပြည်ပမီဒီယာရဲ့ကန္တာကိုအသိမှတ်ပြရအောင်။တချို့မီဒီယာသမားတွေသတင်းတောက်တီကထောက်ခံတဲ့ပြည်သူတွေရှေ့ကပိတ်ပြီးသတင်းယူခဲ့ကြတဲ့အပေါ်စေအောင်ရှက်အနေငယ်ရှိခဲ့တယ်လို့ဆိုပါတယ်။အဲကျမကရက်လိုက်တဲ့အခါမှာ3မိနစ်3မိနစ်ပဲရက်ထားမဟုတ်ဘူးနော်ဖြတ်သွားတာကတော့လည်းရက်နိုင်မှာမဟုတ်ဘူးတခါလေးမှရက်ဆက်ဖြည်းဖြည်းလေးသွားတယ်ဆိုတော့အဲ့ဒီအချိန်လေးမှာသူတို့ရှေ့မှာဝင်ပြီးတော့ပိတ်လိုက်လို့ရှင်တခါတည်းမတော့ဆက်နိုင်တော့ဘူး။အဲ့တော့ရှင်ကျမစိတ်မကောင်းဘူး။သူတို့ကရောက်ပြီးတော့ပြတ်ဆိုင်ရတာမဟုတ်ဘူးသူကနော်ဟိုဒီလိုဘာမှသူတို့ဘက်ကပဲပြေးဖို့လာတာဟုတ်အဲ့ဒီဟာမျိုးကြတော့အတူမခိုးရနဲ့လို့ဒါပေမဲ့သူတို့ရဲ့ဝိရိယပေါ့နော်ဇွဲပေါ့သူတို့စနစ်ကြတာအမခန္ဓာသူတို့အလုပ်တွေအဲ့ဒါတွေကတော့ဟိုတင်ရဲ့ဥစားအတိုင်းတာထူးထီးတော့ဒါအတူနေကြတော့တွေ့နေကြတော့အဲကျွန်တော်တို့မီဒီယာကဘာပဲပြောပြောပြည်သူကိုလေးစားတဲ့မီဒီယာဖြစ်စေချင်တယ်။တခြားကျွန်တော်တို့ကတော့တနည်းအားဖြင့်ပြောမယ်ဆိုရင်ရင်ဖန်ချက်ကြီးတယ်ပေါ့။ဟိုနိုင်ငံကကောင်းတဲ့ဘက်မှာခြားနိုင်ငံတွေတော့တာချင်တယ်။အဲ့တော့ဒီမီဒီယာလည်းဒီလိုပဲပေါ့နော်။ကောင်းတဲ့ဘက်မှာတာအောင်လုပ်ပါ။ဟိုရှောင်တဲ့နေကိစ္စရောရှောင်တယ်။ဒါပေမဲ့တကယ်ပဲဒီမီဒီယာရဲ့ခြေဥ်ကြောင့်လို့ကစီယုံရဲ့ရှင်းတဲ့ကိစ္စတွေလည်းဒါပြီးဖားမိမှာပေါ့။အများကြီးပြောရရင်ဒီတော့ဘယ်နဲ့ပတ်သက်တဲ့ကိစ္စတွေတိနေတာဒီ channel တွေသတင်းတွေဒီမဂ္ဂဇင်းတွေကပြည့်ပြည့်တိတာ။ဗီဒီယိုတို့ television တို့ကြတော့ကျွန်တော်ကြည့်နေဘက်မှာပြန်ပြန်ဘာပဲဖြစ်ဖြစ်မြန်မာသမိုင်းမှာထူးခြားတဲ့အေပယ်တရဲ့ဂျားပြရွေးကောက်ပွဲအတွင်းမီဒီယာသမားတွေပေါ်မြန်မာဒီမိုကရေစီခေါင်းဆောင်ရဲ့ထူးခြားတဲ့ဂုံပြူပွဲတစ်ခုတော့ဖြစ်ခဲ့ပါတယ်ကျွန်တော်မောင်တူးပါ